အားလုံးပဲကိုစိတ်နှပြကျမ်းမှာချမ်းသာဝိရဆန္ဒပြကြပါစေလို့ဥဆောင်ပနာမဆုတောင်းမေတ္တာပို့တာပါတယ်ဒီနေ့ညချမ်းမင်္ဂလာခါသမယမှာတော့ခொနည်းသာမီးအားလုံးအတွက်မျက်မှောက်မှုချလင်းစွာအကျိုးပေးမြန်တဲ့တိုက်စွန်းတော်မင်္ဂလာကလူပူဇော်တဲ့ကုသိုလ်ဇန်ကြီးတစ်ခုအကြောင်းကိုလက်ဆောင်လေးပြောပြပေးချင်တာဖြစ်ပါတယ် တိုက်လို့ပြောလိုက်ရင်တိုင်နန်းရှင်ဆိုတဲ့အကြောင်းအရာဟာခရင်ရှားရှားကြီးမျက်လုံးထဲမှာတွေးရမြင်ရပါတယ်ကျွန်တော်တို့ဘေးရင်ပညာသင်ကြားခဲ့တဲ့ခါမှာလဲမာဘုတ်ဘေးရင်အချုပ်မာဘုတ်ဆိုတဲ့ပညာရပ်မှာအထွန်းဘွားတို့တိုက်ဘွားတို့ရာသဘွားတို့အဓိပတိဘွားတို့ပုတိဘွားတို့ဘင်္ဂဘွားတို့မရဏဘွားတို့ဆိုတဲ့အဘွားခုနှစ်ဌာနခုနှစ်နှစ်ခုနှစ်နံကိစ္စ ထင်းလင်းစွာသင်ခဲ့ရပါတယ်အဲ့လိုပဲတိုက်ဆိုတဲ့စကားကလည်းဟိုးငယ်စဉ်တောင်ကြီးကလေးဘွားတွေကထင်းထင်းရှားရှားကြားခဲ့သိခဲ့ရတဲ့ဒဏ္ဍာရီပါပဲကျွန်တော်ဟာပြင်မြို့မှာနှစ်ပေါင်းများစွာဘင်းစရာဘွားနဲ့ကျင်နေခဲ့ရတယ်အခါတုန်းကပြင်မြို့နောက်ဖက်တရားဝင်မြစ်တစ်ဖက်ကန်းကနော်ထင်းရှားတဲ့တိုင်တန်းရှင်ဖြစ် အမတော်မမြစင်းဆိုတဲ့တိုင်တန်းရှင်ပူဇော်ရတာမကြာခဏကုသိုလ်ပြုပေးခုပါတယ်အမတော်မမြစင်းရဲ့ရာဇဝင်ကလည်းပဲကိုဖုံးကျွဲတို့မမြစင်းတို့ဆိုပြီးတော့ကက်ဆက်ဇာလန်တစ်ခက်မှာအထင်ရှားတိုင်းကျော်ပြီကျော်ဟိုးကျော်ခဲ့တဲ့သမိုင်းဝင်တိုက်ဇာလန်ကြီးပါပဲကိုဖုံးကျွဲတို့မမြစင်းတို့မမြစင်းကတိုင်တန်းရှင်ရနေလူရောင်စောင်းပြီးတော့ကိုဖုံးကျွဲနဲ့အိမ်တော်သားမွေးပြုပြီး ပါကလေးတွေရှင်ပြွယ်လို့တော့တိုက်တူးတဲ့တိုက်ဆရာတွေကကိုဖုံးကျွယ်လေမှာစီလာပြီးတော့အိမ်ကိုရောက်လာပြီးအကောင်းကောင်းကြီးဒုက္ခပေးတဲ့ခြေကွဲပွဲဝမ်းနှဲပွဲเนาะမြားစွာပါဝင်တဲ့ကျွန်တော်တို့เนาะငငယ်ငယ်စဉ်တောင်ကြီးကလေးဘွားကထင်ရှားခဲ့ရတဲ့ဇာထုပ်ကြီးတစ်ခုပါပဲအဲကြောင့်ကိုဖုံးကျွယ်တို့မမြစင်းလို့ဆိုရင်ပြည်မြို့အနီးတစ်ဝိုက်ကဒူတွေတော်တော်များများထင်းထင်းရှားရှားကြီးကြားပူးသ
ြင်မြို့เนาะအနောက်ဘက်တော့အဲ့မှာအမတော်မမစိန်တိုင်နန်းရှင်တိုင်နန်းဆိုပြီးတော့ထင်ရှားရှိပါတယ်ရန်ကုန်မြို့မှာဆိုရင်လည်းအမတော်မြန်နန်းတွေဆိုပြီးတော့ဘိုးတောင်ဖျားရဲ့တိုင်နန်းရှင်ဖြစ်ထင်ရှားတာရှိပါတယ်အဲ့လိုပဲမော်ကြီးမှာဆိုရင်လည်းရွှေချိုးပြူတို့မူလာကဲတို့ဆိုတဲ့တိုင်နန်းရှင်တွေဆိုတာရှိပါတယ်အဲ့တော့များစွာသောတိုက်တီတိုင်နန်းရှင်တွေအကြောင်းဟာအုံမြင့်တပွဲဒန္တာယီတပွဲငယ်စဉ်တောင်ကြီးကလေးကရင်းနှီးကျွမ်းဝင်ခဲ့ရပါတယ်ကျွန်တော်ပြင်းချင်အပြင်ပြင်းမြို့မှာအောင်မြင်ရည်တဲ့အခါမှာတခါသောအချိန်ကပြင်းမြို့နောက်ဘက်ကာမမြို့နယ်အပိုင်းရှင်မတောင်ဆိုတဲ့အရက်ကနေရာလေးတစ်ခုမှာထူးဆန်းတဲ့စိုက်ထီရွက်ဆိုတဲ့ဇေယျတော်မြတ်တစုမှာအရိဒံစကန်45ရဲ့နေထိုင်ကြည်ညာအထုတ်ဖို့ပါတယ်အဲ့လိုပြည်မြို့အနောက်ဘက်ကာမမြို့နယ်အပိုင်းเนาะရှင်မတောင်ဆိုတဲ့တောင်ရက်မှာစိုက်ထီရွက်လိုမျိုးတရံတူတဲ့ကျောက်တုံးကြီးပေါ်မှာတည်ထားတဲ့ဇေဒီလေးတစုရှိခဲ့တယ်အဲ့ဇေဒီလေးကိုတော့ဘွဲ့တော်မြီရှင်မတောင်ဇေဒီတော်စိုက်ထီရွက်ဇေဒီတော်လို့လူများကမှဲ့ခေါ်သမုတ်ပြီးပူဇော်ကြပါတယ်အဲ့ဒီရထာနာကိုရောက်တဲ့အခါမှာကျွန်တော်တို့ဘရောင်းရွာကြောက်ဘရောင်းရွာဆိုတော့ဘရောင်းရွာဆိုတော့ရွာလေးကအလူရှင်တွေမိသားစုတွေနဲ့ရှင်းနေကြရတယ်သူတို့ရဲ့အထောက်ပံ့တွေများစွာကျွန်တော်အဋ္ဌာထံမှာပါဝင်ခဲ့ရတယ်ပေါ့နော်အဲ့တော့အဲ့ဒီရွာရဲ့ဒဏ္ဍာရီပုံမြင်စကားကကျွန်တော်ဘွားတို့အလွန်ထူးထူးခြားခြားဆန်းဆန်းကျဉ်ကျဉ်စကားမျိုးကြားရတယ်အဲ့ဒီရှင်မတောင်ဆိုတဲ့တောင်ကြီးနဲ့ကြောက်ဘရောင်းရွာဆိုတဲ့ရွာလေးကြားမှာချောင်းလေးတစ်ခုနော်နွေမိုးဆောင်စီးနေတဲ့ချောင်းလေးတစ်ခုရှိရယ်။မိုးရည်ဆိုရင်ရည်စည်းကျန်းနဲ့နွေရည်ဆိုရင်ရေလေးစီးပြီးတော့စီးနေတဲ့ချောင်းလေးတစ်ခုရှိရယ်။ရှင်မတောင်ဆိုတာနဲ့ကြောက်တောင်ကြီးတစ်ခုရှိရယ်။အဲ့ကြောက်တောင်ကြီးရဲ့ဘေးမှာဆန်းချောင်းလေးလိုမျိုးချောင်းလေးတစ်ခုကနွေရည်ဆိုရင်စီးဆင်းနေတယ်။ကျွန်တော်ကလည်းအဲ့ဒီအချိန်နွေရည်ရောက်ရှိသွားတာဆိုတော့ကြောက်ပရောင်းရွာနေပြီးတော့လှူဝဲစားဝဲတောက်ဝဲရိတ်ခိုင်လှူခံပြီးရင်အဲ့ဒီရှင်မတောင်ဆန်းချောင်းလေးကိုဖြတ်ပြီးတော့
ใจพี่ว่าสุดแล้วชมาดองนี้บ่เตะอ่ะดองเตะอ่ะแล้วเว้ย3นาที4นาทีแล้วจองตะดองเส้นตะดองตะเนี่ยตะบี้มาอดิษฐานลงนี่เนี่ยชมาดองสุดเนี่ยโหยกเลยตออีแม่ๆเนี่ยยกนี่ดุลูอะยะตาမျိုးอึดจုံမျိုးคันซ่าอ่ะเลยป่ะเนาะอดิษฐานก็ไอ้มายันกวนเนี่ยยัวเนี่ยอโบกว่าตะจี้เหยอคนเนี่ยก็บลูပြောเลยสุดแล้วเสียค่ายเนี่ยดีซ้ายจองนี่ห่าติสสารชื่อจาเนี่ยลูกฤาษีแก่ตรงอ่ะไต่นั้นရှင်นี่အကူကြီးပေးဖို့အတွက်အချက်ချာကြတဲ့နေရာလေးတစ်ခုပေါ့ဟာတိုင်တန်းရှင်တွေကဘလို့အကူကြီးပေးတာတော့အပရဲ့ဘလို့မျိုးအချက်ချာကြတဲ့နေရာလေးနဲ့ရှင်းပြပါအောင်ဆိုတော့အဖို့တို့ဘိုးဘေးပြည်နေငငယ်တုန်းကပေါ့ကွာတဲ့ရွာထဲမှာအလူနဲ့မင်္ဂလာဆောင်ကိစ္စရှိလို့လက်ဝတ်လက်စားများလိုတယ်ဆိုရင်ကြောက်ခဲလေးတွေနဲ့တောင်းလေးတွေကိုပန်းလေးတွေနဲ့ထည့်ပြီးတော့ကြောက်ခဲလေးတွေရဲ့ပန်းလေးတွေရဲ့တောင်းလေးတွေကိုထည့်ပြီးတော့အဲ့ရည်စည်းလေးလာပို့ရရင်တဲ့မနေ့ကြလို့ရှိရင်ကြောက်ခဲနေတဲ့ပန်းတွေကိုတိုင်တန်းရှင်တွေကယူထားပြီးတော့တောင်းလေးတွေမှာယရနာပစ္စည်းတွေထုတ်ပေးတာကွာ။အဲယရနာလက်ဝက်လက်စားပစ္စည်းတွေကိုဝစ်ဆင်ပြီးတော့အလူမင်္ဂလာခန်းသားတွေဆောင်ရွက်ပြီးနောက်ရက်ကျရင်တော့သူတို့ပစ္စည်းသူတို့စီပြန်လာပေးရတာပေါ့ကွာ။အဲကြတဲ့သူတို့ကကြောက်ခဲလေးနဲ့ပန်းလေးနဲ့ကိုယ်ပြန်ပေးလိုက်တာပေါ့တဲ့။အဲဒါကြောင့်မို့ကြောက်ခဲရဲ့ပန်းရဲ့တောင်းလေးနဲ့တောင်းရတဲ့ရွာလေးတွေဟာဖြစ်လို့ကြောက်ပန်းတောင်းရွာဆိုပြီးတော့အမိသမုတ်ထားတာကွာ။ဆိုတော့လူကြီးစကားဆိုတော့ဟုတ်ကောဟုတ်လို့လားဗျာလို့ပြောရဖို့လဲတော့ခက်တယ်ဒါပေမဲ့တော်တော်တော့စိတ်သိမ်းဝင်ထတော့အဖို့ရဲ့စကားမှာဒါနာကြီးပုံမြင်တစ်ခုလိုမျိုးစီမျောခဲ့အဲ့လိုနဲ့ပဲကျွန်တော်အဲ့ဒီဒိဋ္ဌိတစ်ခုရှင်မတောင်ပေါ်မှာရှင်မတောင်ဆရာတော်ဖျားကြီးနဲ့တကွကြောက်ပန်းရွာသူရွာသားတွေရဲ့ပန်ဖို့ကူညီမှုနဲ့တော်ကြီးမြန်မြန်တောင်ကြီးမြန်မြန်ထဲမှာ45ရက်တိုင်တိုင်ချမ်းချမ်းသာသာပြည့်ပြည့်စုံစုံနဲ့ဒိဋ္ဌိအောင်မြင်ခဲ့ပါတယ်အဲ့ဒီအချိန်ကကုညီပေးကြတဲ့သူတွေအားလုံးနဲ့ဒီနေ့အထိကျေးဇူးတရားကိုအရှင်သဖြင့်မေတ္တာပို့သလျက်ဖြစ်ပါတယ်။အဲ့လိုနဲ့ကျောင်းပေါင်းမှာဆိုတဲ့တိုင်တန်းရှင်တွေကလည်းအဲ့လိုတောင်းမယ်။အခုကတောင်းလို့မရတော့ဘူးလားအဘရဲ့လို့ဆောရကတက်တော့လူတွေကသစ္စာမရှိဘူးလေကွာတဲ့။ဘလို့သစ္စာမရှိတာလဲပါလို့။ဟာတဲ့အဲ့လိုကြောက်ခဲနေတဲ့ပန်းနေနဲ့မင်းတောင်းနေပြီးရောလက်ဝဲလက်စားတွေပြန်မပေးကြတော့ဘူးကွာတဲ့။ဟာပြန်မပေးတော့နောက်တောင်းနေတော့တောင်းလို့မရတော့ဘူးပေါ့ကွာတဲ့မင်းတို့လူချင်းချင်းတို့ပေါ့အခုချိနဲ့ငားတယ်ယုံကြည်လေးသာပြန်ပေးတယ်ဆိုရင်နောက်ကြလဲအဆင်ပြေတာပေါ့ကွာတဲ့အခုတော့အဲ့လိုမဟုတ်ဘဲနဲ့ပြန်မပေးတော့ဘူးလဲဆိုရောခက်တော်တာပေါ့ကွာတဲ့ဒီလိုနဲ့တိုင်တန်းရှင်နေတဲ့လူတွေရဲ့နော်ပျက်စီးငားရခြင်းကိစ္စဟာဂရိမတီသောသူတစုကြောင့်ပျက်စီးသွားခဲ့ရတယ်ပေါ့ကွာတဲ့ဒီလိုမျိုးပြောလာခဲ့တယ်ပေါ့နော်အဲ့လိုနဲ့ကျွန်တော်ဟာလူဝဲဖြစ်ဖြစ်အဘာမင်းသင်္ခါတို့ဆရာစင်ရောနီးတို့ဘိနေပညာနဲ့ပတ်သက်တဲ့ဆရာသမားတွေကလည်းဒီလိုမျိုးတိုင်တိုင်းရှင်တွေကိုအခမ်းအနားတွေမှာလည်းပင့်ဖိတ်တာတွေတိုက်ပွဲတွေပြီးလာရင်စသည်အားဖြင့်ပူဇော်တဲ့အစီအစဉ်တွေပါလာတော့နော်တိုက်ချုပ်ဘိုးတော်တန်လန်းအလကောင်းအနော်အမတော်မမြသိအမတော်စောမလနော်အမတော်မြန်နန်းတော်တို့ကလည်းကောင်းစသည်အားဖြင့်နော်မော်ပြီးမန်းနေစိန်တိုက်ရွှေရုပ်ယူမူလာခဲ့တဲ့စသည်အားဖြင့်တိုင်တန်းရှင်တွေကိုပင့်ဖိတ်ရတဲ့အကြောင်းအရာတွေနဲ့တိုင်တန်းရှင်ဆိုရင်လည်းကျွန်တော်ဟာယင်းဒီကြောင်းမှုတစ်ခုရှိလာခဲ့တယ်ပေါ့နော်။ဒါပေမဲ့ရိုးသားသားပြောခဲ့ရရင်တော့အာဒီတိုက်တွေဆိုတာဟာဒဏ္ဍာရီပါပဲကွာ။ဘယ်လိုများငါနဲ့ထူးခြားလို့တော့ဆိုပြီးတော့ကင်းကင်းကွာကွာလွတ်လွတ်ကျွတ်ကျွတ်ပဲနေခဲ့ပါတယ်။ဒီလိုနဲ့ဘာမင်းသင်္ကစီမှာဘေးရင်ပညာသင်ကြားခွင့်ရတဲ့အချိန်ပညာသင်ကြားပြီလို့သင်တန်းစဉ်လက်မှတ်ပေးတဲ့အခါမှာထူးဆန်းတဲ့စာသားလေးတစ်ခုနဲ့ချင်းမြင့်ချင်းခံရတယ်။အဲ့ဒါကဘာလဲဆိုတော့ဘင်းရင်ပညာရဲ့သင်ကြားတက်မြောက်သွားတဲ့တပည့်တွေအားလုံးကိုအောင်လက်မှတ်ချင်းမြင့်တဲ့အခါမှာခေါင်းစဉ်ကမတင်မီကတက်တဲ့သူအတွက်အောင်လက်မှတ်ဆိုပြီးပေးတယ်။သင်သည်တဲ့ဘဝပေါင်းများစွာလုံးကဘင်းရင်ပညာဖြင့်အတ္တမွေးဝမ်းကြောင်းထင်ရှားခဲ့ပြီးထိုပညာရတဲ့ကိုယခုဖြစ်သောလူဘဝ၌မင်းလျော့နေခြင်းအားကျွန်ုပ်ကပြန်လည်သတိရရန်ကူညီပေးလိုက်ခြင်းသာဖြစ်သည်။ထို့ကြောင့်သင်သည်ဘဝထူထူ၌တက်မြောက်ကြွညင်လာခဲ့သောဘင်းရင်ဆရာတစုဖြစ်သောကြောင့်ကျွန်ုပ်မသင်မီကပင်တက်နှင့်ပြီးသောသူဖြစ်၏လို့အဲချီးမွမ်းထားတယ်ပေါ့နော်။ချီးမွမ်းထားတယ်ဒါမှမဟုတ်ချီးမြှင့်ထားတယ်ပေါ့။အဲ့တော့မသင်မီကတက်နှင့်သူမသင်မီကတက်နှင့်သူလူတွေဟာဘဝပေါင်းအနန္တမှာဘင်းရင်ဆရာလည်းဖြစ်မှုတယ်လက်သမားဆရာလည်းဖြစ်မှုတယ်စေးစီရလည်းဖြစ်ဘူးတဲ့အယတ်သမားလည်းဖြစ်ဘူးတဲ့တရိษံပေါင်းစုံဘဝလည်းဖြစ်ဘူးတဲ့တကယ်တန်တရာ
ရှင်လျားလုံးသောတန်တရားရဲ့မှာအထူးထူးသောဘဝကိုကျင်နေလာခဲ့ရတာဖြစ်တယ်။ဒါကြောင့်မလို့လူစိတ်လည်းရှိတယ်၊ခွေးစိတ်လည်းရှိတယ်၊နွားစိတ်လည်းရှိတယ်။ကောင်းမြတ်တဲ့စိတ်လည်းရှိတယ်၊အကုသိုလ်စိတ်လည်းရှိတယ်။ကောင်းခြင်းဆိုခြင်းတွေကိုဘဝအထူးထူးအနန္တမှာကြုံလာခဲ့ရတာတဲ့။အဲ့ဒါမှကျိန်းပန်းများစွာဖြစ်ခဲ့တဲ့ဘဝကိုပါရမီလို့ခေါ်တာပေါ့တဲ့။ဥပမာဘင်းရင်ဆရာဘဝနဲ့တန်တရားမှာကျိန်းပန်းများစွာဖြစ်ခဲ့ရင်ဒီပုဂ္ဂိုလ်ကဘင်းရင်ဆရာဖြစ်ပြီးလူဘဝမှာဘင်းရင်ဆရာပြန်ဖြစ်ခွင့်ရရင်သူကပါရမီဆိုတာမျိုးသူများနဲ့မတူဘူးဆိုတာမျိုးအတာရပေါ့ကွာ။ဒါကြောင့်မလို့ကျွန်တော်တို့တွေဟာတန်တရားအစမတင်တဲ့တန်တရားနေပြီးတော့ကြည့်ရှုမယ်ရည်တွက်မယ်ဆိုရင်ဒီနေ့ဒီကာလကြားထဲမှာကျိန်ပန်များစွာသောဘဝအထုထုဖြတ်သန်းလာကြရတာဖြစ်တယ်။အဲ့လိုဘဝတို့တို့ဖြတ်သန်းလာခဲ့တဲ့ကြားထဲမှာမှကျွန်တော်တို့တွေဟာမွေလည်းဖြစ်ခဲ့ဘူးမယ်၊မြောက်လည်းဖြစ်ခဲ့ဘူးမယ်၊ဖုံးကြီးလည်းဖြစ်ခဲ့ဘူးမယ်၊ယောက်ျားမိန်းမလည်းဖြစ်ခဲ့ဘူးမယ်၊ခြားပွဲစိတ်ယင်တီကောင်လည်းဖြစ်ခဲ့ဘူးတဲ့ဘဝများစွာကိုဖြတ်သန်းလာခဲ့ရတာဖြစ်တယ်။အဲ့တော့ဒီလိုမျိုးတိုင်တန်းရှင်ဆိုတာမျိုးတွေနတ်ဒေဝတာဆိုတာမျိုးတွေယုတ်ကဆိုးဆိုတာမျိုးတွေတစေတရေဆိုတာမျိုးတွေနဲ့ဘဝအနန္တချင်းလဲပတ်သက်ခဲ့ဘူးတဲ့အဲ့တော့လူတိုင်းဟာတိုက်ကလာလာလို့မင်းတော့တိုက်ကလာလာလို့တော့ပြောဖို့တော့ခက်မယ်ဒါပေမဲ့တိုက်နေတော့လူတိုင်းဟာပတ်သက်ခဲ့ဘူးတဲ့နော်မသိမီကတတ်နေသည်ဆိုသလိုပဲမသိဘူးဆိုပေမဲ့နော်မပတ်သက်ဘူးဆိုပေမဲ့ဘဝတန်ရာမှာတော့ထိစက်ခဲ့ဘူးကြတဲ့ဆွေတော်မျိုးတော်ဆွေအောင်မျိုးဟောင်းနေပါပဲလို့ကောက်ချက်ချရတာပေါ့နော်။ကဲဒါဆိုရင်တော့ငါလဲဘဝအထူထူဖြတ်တန်းနေပြီတကားလို့သတ်မှတ်ပြီးတော့တိုင်နှန်းရှင်ပတ်သက်တော့ပူဇော်ခြင်းဖြစ်နေကျွန်တော်အမတော်မြန်နှန်းတွင်ဆိုရင်လဲကတော်ဝဲလှူလိုက်တာပဲအမတော်မမြစိန်ဆိုရင်လဲကတော်ဝဲလှူလိုက်တာပဲတိုက်ချုပ်ဘိုးတော်ဘိုးတော်တန်လျာကတော်ဝဲလှူလိုက်တာပဲမော်ဘီမနင်းစိန်တိုက်ဆိုလဲရှူလိုက်တာပဲအဲ့တော့နောက်ကကျတော့တိုက်ပွဲနဲ့ပတ်သက်တာလဲဒလတစ်ချိန်လာပြီဆိုရင်ကဲလှူကြကွာကတော့ကြကွာတို့တွေတန်တရာတော့သူတို့နဲ့ချိတ်ဖူးပတ်သက်ခဲ့ဘူးတာပဲဆိုပြီးတော့အတော့ကြကြပူဇော်မှုတစ်ခုပါဝင်ခဲ့တယ်ပူဇော်မှုတစ်ခုနဲ့ပတ်သက်ခဲ့တယ်တနေ့မှာတော့ကျွန်တော်စီကိုဆရာတော်တွေပါကြွရောက်လာတယ်ကြွရောက်လာတော့ကျွန်တော်ကတနေ့လုံးဘေးနေနေလောပါတကြီးဟောပတ်စံနေရှာဆရာတော်တနေ့လုံးထိုင်ဆောင်ငောတရားဟောခြင်းလို့ဆောင်ဘုန်းဘာမြန်အလိုရှိလို့လဲဖရာတပည့်တော်ဘာမြန်ကတ်လူစကတ်ပူဇော်ဖရာဘာမှမလိုပါဘူးကွာဘေးနေဆရာမင်းဘေးနေဟောလို့ပြီးစကားလေးပါလေးအင်းစီပြောမလို့ဆောင်နေတာဒီလိုနဲ့တနေ့လုံးဆောင်နေတဲ့ဆရာတော်ညနေရောက်တော့ဘုခန့်ရေးတဲ့မင်းငါကြည့်ရတာတနေ့လုံးဘေးနေနေဟောချွေးတလုံးလုံးနဲ့ဟန်ဘလူးဂျန်နေတယ်ကွာဘလူးကိုပေးအောင်မယ်ကွာဘယ်မျိုးဘယ်ပစ္စည်းပို့အောင်မယ်ကွာအရင်ကတော့ဘလူးတော့အောင်မယ်ကွာနဲ့ဘယ်ပတ်စံနေရှာလိုက်လားတဲ့ဟုတ်တယ်ဗျာတို့တပည့်တော်မှာမိဘဆရာသမားဆွေမျိုးညာတိတပည့်သားသမီးမိတ်ဆွေတွေကပြန်လဲကူညီတောက်ပံ့အောင်မယ်ကိစ္စများစွာရှိရဗျာဒါကြောင့်မို့ပတ်စံနေရှာတာမင်းပင်ပင်ပန်းပန်းရှာတာကွာလေလွယ်လွယ်ကူမြတ်မလို့ကျင်တော့အလိုချင်တာပေါ့ဖေဟာဒီလိုကွာတဲ့လူနေရာပတ်စံရှာနေရဆိုတာရှာလို့ရတဲ့ပတ်စံတွေအလုံးကိုရတယ်လို့ထင်မှတ်နေတာအလုံးမှားတယ်။အာဘုန်းရဲ့ကိုရှာလို့ရတဲ့ပတ်စံကိုပတ်စံမောကိုရတယ်လို့ထင်မှတ်နေတာအလုံးမှားတယ်ဆိုတော့ဘလို့မှားတာတော့ဒီလိုပါတဲ့ဘလို့လဲဆိုတော့တဲ့ပတ်စံတွေကိုရှာတဲ့ခါမှာလက်ထဲကိုပတ်စံတွေရောက်လာတယ်ငါကောင်းတဲ့ဒါပေမဲ့အဲ့ဒီပတ်စံတွေဟာမင်းပိုင်တယ်လို့ထင်မိမဲ့မင်းကွယ်လွန်သေးသွားပြီဆိုရင်မင်းမပိုင်တော့ပါဘူးခဏယာယီမင်းပိုင်ဆိုင်ခွင့်ရတာအဲ့ဒါကတော့စကြောပရာကြီးကနေမင်းကိုခဏပေးလာတယ်မင်းမော်တော်ကားကြီးအကောင်သားကြီးပိုင်လိုက်တယ်ဆိုတော့မင်းပိုင်တယ်လို့မင်းထင်နေရလားမထင်နဲ့ငါကောင်းတယ်စကြောပရာကြီးကမင်းကိုခဏပေးတာမိုးမျောတိုင်ကြီးတစ်ခုလုံးပိုင်ဆိုင်ပြီးမင်းတစ်ထင်းကြီးဖြစ်သွားတယ်ဆိုတော့ तू ပိုင်သွားလို့မင်းထင်လားမထင်နဲ့ကောင်းတယ်စကြောပရာကြီးကခဏပေးတာဒါပေမဲ့လူဖြစ်လာတဲ့လူဘဝမှာစကြောပရာကြီးကခဏပေးတာပဲဖြစ်ဖြစ်နော်ဒါမျိုးတွေပိုင်ဆိုင်ချမ်းသာသွားတယ်ဆိုတော့လိုအပ်တယ်กว่าတယ်ဘာဖြစ်လို့လိုအပ်လဲဆိုတော့စင်ရမွေးနေတဲ့သူဒီမှာအကုသိုလ်ဖြစ်ဖို့နီးလန်းနေအရင်များတယ်ငွေချင်းလက်လာမှရှိနေတဲ့သူတွေမှာကုသိုလ်ကောင်းမှုလုပ်ဖို့အတွက်အခွင့်အလမ်းတွေများစွာရှိတယ်အသိဉာဏ်ရှိသလောက်နော်အထုံးပါရမီကောင်းသလောက်ကို့မှာချမ်းသာကြွယ်ဝမှုရှိရင်ကုသိုလ်ကောင်းမှုနန်းကြောင်းမှုရောက်တော်မှုများတယ်အဲ့တော့မင်းချမ်းသာကြွယ်ဝမှုဆိုတာကိုတော့ရအောင်တော့ဆောင်ရွက်ရမယ်ကြိုးစားရမယ်ဘောတဲ့အဲ့တော့စကြာရရမင်းကိုခဏပေးမယ်ပတ်စံနေစကြဝဠာကြီးကမင်းကိုပေးမဲ့ချမ်းသာကြွယ်ဝမှုတွေကိုမင်းရအောင်ယူဖို့လို့လက်ထက်ရောက်လာဖို့လို့လူတာပေါ်တဲ့
ဒါမှမဟုတ်ခုလိုမျိုးကြီးတနေကုန်တနေကမင်းပင်ပင်ပန်းပန်းကြီးနဲ့ဆောင်ရွက်မှဒီလိုမျိုးမဟုတ်ပါဘူးတဲ့ရလာဖို့လို့အကြောင်းခုရှိရဲ့ဟာဘာတော့ဖြစ်အောင်လဲအဲ့တော့ဘာလဲဆိုတော့ကွာတဲ့မြတ်စွာဘုရားရှင်ကိုမြတ်တပိတ်နဲ့ဆွန့်ကပ်ရတယ်ငါကောင်ရယ်ဟာဖုံးဖုံးရယ်မြတ်တပိတ်နဲ့ဆွန့်ကပ်လာခဲ့တာတပိတော့ဗေဒင်စဟောနေပါဗျာအဲမြတ်စွာဘုရားရှင်ကိုမြတ်တပိတ်ခင်းနဲ့ဆွန့်နေထဲတယ်တင်းနဲ့ကတ်တယ်မှန်တာပေါ့ကွာတဲ့ဒါပေမဲ့မင်းတော်ကစေခွန်ဆက်မျိုးခွန်ဆက်တရိတ်ကြွယ်ဖြစ်သွားနိုင်တဲ့တိုက်စွန်ကန်ကြီးတဲ့ကြောင့်တော့ပြောခဲ့ဦးမယ်ကွာအာတိုက်စွန်တဲ့စကားကိုကြားလိုက်တော့ဘိုးတော်ကနော်အဋိဌာန်ဆောင်ရွက်ခဲ့တော့ကကြောက်ပလောင်းရမှာကြားခဲ့ရတဲ့အခါကြက်သိမ့်ဝင်းကျင်ထတယ်လို့မျိုးငယ်လန့်ပြန့်သွားတယ်အေးတိုက်ဆိုတော့ပြောပါအောင်ဆိုတော့ဒီလိုကွာတဲ့လူတယောက်ကြီးပွားချမ်းသာမှုလို့အတွက်တိုက်စွန်ဆိုတာလေးကတ်လူပါလေတိုက်စွန်ဆိုတာလေးကတ်လူပါတိုက်စွန်တိုက်စွန်တမဖျားဘလူမြန်ကတ်တယ်ဖျားလုံးလောကဒေါတာသဗ္ဗညုမြတ်စွာဘုရားရှင်ကိုဆွန့်ကတ်တာပါပဲတဲ့ဒါပေမဲ့ကိုကတ်တယ်ဆွန့်မဟုတ်ဘူးကွာတဲ့ကိုကောင်းမှုမဟုတ်ဘူးတဲ့ပဋ္ဌာန်းစက်ဒီကိုနဲ့တော်ဆက်ခင်ရဘူးတဲ့ဘဝအထူးတို့မှာပတ်သက်ခင်ရဘူးတဲ့တိုင်တန်းရှင်တွေအားလုံးကောင်းမှုဖြစ်နေကတ်ရတာကွာအဲ့ဒါကြောင့်မလို့မြတ်သပိတ်တဲ့ကိုဆွန့်ထည့်ရမယ်တဲ့ဆွန့်ထည့်ပြီးတဲ့ခါရလို့ရှင်အုံးလို့နွားလို့ပြားရင်စွန့်ဖို့လောင်းရမယ်တင်းနေမြတ်တောင်လောင်းရမယ်ပေါ့မြတ်သပိတ်ကသိရင်နည်းနည်းလောင်းရမယ်ပေါ့မြတ်သပိတ်ကကြီးရင်မြန်မြန်လောင်းရမယ်မြတ်သိတဲ့မှာတဝက်သာသာခန့်ကြီးသောစွန့်ထည့်ပါတဲ့ပြီးရင်အုံးလို့နွားလို့ပြားရင်စားတူလောင်းရမယ်ပေါ့မအုံးလို့တစ်စုံဆိုပြားရင်တစ်စုံနွားလို့တစ်စုံပေါ့အုံးလို့သုံးစုံဆိုပြားရင်သုံးစုံနွားလို့သုံးစုံပေါ့အဲ့လိုလောင်းပြီးတဲ့အခါမှာတဲ့အဲ့စွန့်ပေါ်မှာတတိများစွာတို့ကိုခွဲစိတ်ပြီးတင်ရမယ်ဗန်းသီးငပြောသီးလိမ္မော်သီးနော်ရှောက်ချိုသီးသရသီးဘေးရသီးအာဘိနေသီးစသည်အားဖြင့်စားပွဲပြင်နှီးပြတ်ပြီးတော့အဲ့ဒီမြားသပိတ်စွန့်တော်ရဲ့အပေါ်မှာတတိတို့တင်ရပါမယ်တဲ့ပြီးလို့ရှိရင်တောက်တော်ကြီးတစ်ခွက်နဲ့မြတ်စွာဘုရားရှင်ကိုစွန့်ကပ်ရမယ်စွန့်ကပ်တဲ့မှာတော့အရှင်မြတ်ဘုရားမြားသပိတ်နဲ့အီစွန့်တတိတို့သည်တပိတော်နဲ့တိုင်နန်းရှင်များဤစွန့်တော်အဖြစ်လူရမ်းပါသည်ဖျားအရှင်မြတ်ဖျားဤစွန့်အားတပိတော်နှင့်တိုင်တန်းရှင်များဤစွန့်ဖြင့်အလူခံဖုံးပေးတော်မူပါဖျားဆိုကန့်ရဲกว่าဟောမှန်ပါဖျားအရှင်မြတ်ပြောတာတော့ဟုတ်နေရပဲအေးလေးနဲ့မင်းအဲ့တော့တိုက်တယ်ဆိုတာအမှန်တကယ်တော့စัจ java ရာတွေကခဏတစ်ခုပဲกว่าတယ်အဲ့ဒါကြောင့်မလို့စัจ java ရာကြီးထဲမှာနတ်ပြည်6ထပ်တို့ဘယ်ဘုံဘယ်ဘွားလို့ဆိုတာတွေကဘုံနေဘုံနေဆိုတာထားတာတယ်စัจ java ရာတွေကအခန်းကဏ္ဍတစ်ခုပဲกว่าတယ်အဲ့တော့မင်းစัจ java ရာကြီးကမင်းစီကိုချမ်းသာကြွားဝမှုတွေငွေကြေးတွေရတနာပစ္စည်းတွေအဖို့တဏ္ဍာတွေရလာဖို့လို့အတွက်ဆိုတာလွယ်လွယ်ပြောရင်တော့တိုက်တွေစီကခဏမင်းလက်ရောက်လာမှာပေါ့ကွာပြီးရင်တော့မင်းအဲ့ဒီပစ္စည်းတွေစัจ java ရာတွေပြန်ပေးလိုက်မှာပေါ့တယ်ဆိုတော့ဒိန်းဆိုကြောက်ပလောင်းရွာကကြောက်ခဲလေးတွေပန်းလေးတွေနဲ့တောင်းနေဒဏ္ဍာရီပုံမြင်လေးကိုပြန်ချောင်းရောင်းလိုက်ရင်တဲ့ဩဒီလိုလားစัจ java ရာထဲမှာကတောင်းယူပြီးခဏပိုင်ဆိုင်권ရမယ်ချမ်းသာခြင်းကိုဒီတိုက်နေဆိုတာစัจ java ရာတွေကကဏ္ဍတစ်ခုပဲ။အော်အလွန်ထူးဆန်းတာပဲ။မှန်လိုက်တာဆိုညံလေးတစ်ခုကပွင့်သွားခဲ့။အဲ့ဒါနဲ့ဒီလောက်တစ်ချိန်တစ်ချိန်အဲ့ဒီစွန့်တပိတ်ကလေးနဲ့ဆွတ်ကတ်တယ်။အဲ့လိုနဲ့တနေ့မှကျွန်တော်စီမှာဘယ်နေတင်တယ်လေးတစ်ခုဖွင့်ရတော့တိုက်ဌာနဆိုရင်တိုက်ဖွားဆိုရင်တိုက်ကလာလာလားလို့မေးလာတဲ့မေးခွန်းလေးတစ်ခုရှိရဲ့။အမဟုတ်ပါဘူးလို့တိုက်ဘွားဆိုတဲ့နဲ့တိုက်ကလာတာမဟုတ်ပါဘူး။တိုက်ကလာတဲ့ဆိုတဲ့ကိစ္စတိုက်ကလာဆိုတော့သက်သက်ပေါ့နော်။တိုက်ဘွားတိုက်ဘွားအဓိပတိဘွားအဓိပတိဘွားပေါ့။ဒါပေမဲ့တိုက်ဘွားဆိုတဲ့ဌာနဟာအလွန်စမ်းကြယ်ထူးဆန်းနေတယ်။တိုက်ဘွားဆိုတာမာဘုတ်ကဲမာဘုတ်အိမ်ထဲမှာလေးဘက်လေးနဲ့ပိတ်ဆို့ကိုင်ရမ်းပြီးလုံခြုံအောင်အတွင်းအလယ်ဘိုးချက်မှာရှိနေပြီးတော့လုံလုံခြုံခြုံကိုင်ရမ်းတားဆီးတိုးဝက်ပိတ်ပင်ထားတဲ့နေရာဌာနတိုက်ဌာနလို့ဆိုသမုတ်ထားတယ်။တိုက်ဆိုတာတကယ်တော့ဖွက်ထားတာနော်ယန္နာပစ္စည်းတွေအဖို့တန်ပစ္စည်းတွေကိုသူများမသိအောင်မမြင်အောင်မတွေ့အောင်ဖွက်ထားတဲ့ဌာနလေးတခုပဲ။အဲ့တော့လူတယောက်ရဲ့မဟာဘုတ်ဌာနတွေထဲမှာကို့ဖွားသာတာအရာတိုက်ဌာနမှာဘာနည်းနဲ့ရှိလဲဆိုတာလေးကအရေးကြီးတဲ့အခန်းကဏ္ဍတခုဖြစ်လာတယ်။ဒါကြောင့်မလို့ကျွန်တော်ကတိုက်ဌာနမှာရှိတဲ့နေလေးမှာတိုင်တန်းရှင်တွေကိုကောင်းမှုရည်စုပြီးတော့မြတ်စွာဘုရားရှင်ကိုမြတ်သပိတ်နဲ့အုံးတို့နွားတို့ပြားရည်ဆမ်းပြီးစွန့်မှဆမ်းပြီးတော့တည်တည်ဆုံနေ
တပိတ်မှန်ထည့်ပြီးသုံးလောက်ကထွက်တာတပိညုမြတ်စွာဘုရားရှင်ကိုဆွံ့ကပ်တယ်။အလွန်ထူးခြားတာဆန်းကျင်တာကတော့အစင်ချုံးွေပြင်းလဲစေတယ်။ငွေကြေးပဲဖြစ်ဖြစ်လုံးပဲဖြစ်ဖြစ်ဘာကိစ္စပဲဖြစ်ဖြစ်အစင်ချုံးွေပြင်းလဲစေတယ်။အဲ့လိုပဲကျွန်တော်နဲ့ပတ်သက်တဲ့အတိဒုက္ခရောက်နေလို့ပါ။တကယ်ကိုပဲဂျင်းနဲ့ကြတဲ့ကြုံနေလို့ပါ။ကိုကိုကိုတတ်သိတော့မဲ့သူမျိုးတွေအာနောက်နေ့ပဲယူခါသွားတော့မဲ့သူမျိုးတွေအတွက်ကျွန်တော်တိုက်စွန်းဆိုပြီးတော့နာမည်ကမုန်းတက်ခါတိုင်တိုင်းရှင်ပေါင်းလို့ရဲ့စွန်းတော်ဖြစ်နေမြတ်စွာဘုရားရှင်ကတ်လူပေးမှုပါတယ်။ဒီလူတွေကလည်းသိမကြခင်မှာပဲလက်မတစ်ဆောင်နဲ့ okay okay ဆိုတာမျိုးတွေနဲ့ဂျုံရတယ်။ဒါကြောင့်မလို့ဒီနေ့ညမှာတော့ဒီ season တွေကိုတကူတရစောင့်မျှော်ကြည့်ရှုနေတဲ့ခုနှစ်သားသမီးတွေအတွက်အိမ်သွန်ဖာမောက်ပြော့ပြဖို့တင့်တယ်လို့ယူဆပြီးတော့တိုင်တိုင်းရှင်ပေါင်းလို့ရဲ့ကောင်းမှုတော်စွန်းမင်္ဂလာကြီးကတ်လူဖို့လို့ဒီနေ့ကနေပြီးတော့လမ်းညွန်တိုက်တွန်းလိုက်တာဖြစ်ပါတယ်။အဲ့တော့နံပါတ်1မိမိရဲ့စွန်းတော်ကြီးမဟုတ်ဘူးမိမိနဲ့တကွတိုင်တိုင်းရှင်တွေရဲ့ကတ်လူရဲ့စွန်းတော်ကြီးဖြစ်တယ်။နံပါတ်1မြတ်သပိန်းနဲ့ကတ်လူရမှာဖြစ်တယ်။နံပါတ်3ဆွမ်းမော်မှာအုံးတို့နွားတို့ပြားရီတို့နဲ့တွန်းလောင်းပြီးတော့တတိမျိုးစုံခွဲသိပ်ပြီးတော့တင်းရတာဖြစ်တယ်။နံပါတ်4ကတ်လူရတဲ့နေ့ရတော့မိမိမဟာဗုဒ္ဓဌာနရဲ့တိုက်ဌာနမှာရှိနေတဲ့နေ့ကိုကတ်လူရတာဖြစ်ပါတယ်။ဘူဇော်ဘုံရွတ်စုံဘုံနဲ့ခက်ခဲမဟုတ်ဘူး။ဘုရားတပည့်တော်နဲ့တိုင်တိုင်းရှင်များရဲ့စွန်းတော်ကြီးပါဘုရားဆိုပြီးကတ်လူရတယ်။အဲ့လိုကတ်လူချင်းပူဇော်ခြင်းအပြင်နံပါတ်1တော့လူဖြစ်လာတဲ့လူဘဝလေးမှာတကယ်ပိုင်ဆိုင်သွားရတာမဟုတ်တဲ့တကယ်ယူသွားလို့ရတာမဟုတ်တဲ့ငွေကြေးတွေယန္တာပစ္စည်းတွေရင်ရတာတွေကိုပိုင်ကိုပိုင်မြေကိုပိုင်ခြံတွေကိုခဏစကြဝဠာတွေကရရှိဖို့အတွက်တတိယကြွယ်အဖြစ်အခွင့်အလမ်းလေးရသွားမှာဖြစ်ပါတယ်အဲ့တော့မိတ်ဆွေများအနေနဲ့ယုံကြည်စွာမြတ်စွာဘုရားရှင်ကိုတိုက်စွန်းကတ်လူသောကုသိုလ်တော်တွေဆောင်ရွက်ကြည့်ပါအဲ့တော့ကိုယ့်ရဲ့တိုက်ဌာနမှာရှိတဲ့နေ့ကိုတွက်စစ်ပြီးတော့ဆောင်ရွက်ရမှာဖြစ်ပါတယ်အကယ်၍တိုက်ဌာနမှာရှိတဲ့နေ့ကိုမတွက်စစ်တတ်ဘူးဘယ်လိုများလုပ်ရပါမလဲဘယ်နေ့မှာကတ်ရပါမလဲဆိုရင်ဒီ page ကနော်ဒီ page ပေါ့နော်ဆရာခန့်ကျော်စွာဤသိတ္တဝင်ပရိမယားနဲ့အစီရင်များဆိုတဲ့ဒီအခု line လွှင့်နေတဲ့ page ရဲ့ messenger မှာမြန်မာခုနှစ်ကနေလေးရဲ့နာမည်လေးရဲ့သုံးခုဘယ်နှခုနဲ့မှဖွာတာလဲ1300ဘယ်နှခုနဲ့ဘာနေလဲပြီးတော့နာမည်ဘသူပါဆိုတော့အချက်ကလေး3ချက်ကိုရေးထားလိုက်ပါကျွန်တော်တို့ကတွက်စစ်ပြီးတော့ဘယ်နေ့မှဆွန့်ကပ်ပါဘလူးအသီးသီးမှုယူပေါအောင်ကပ်ပါဘလူးဆူတောင်းမှဆိုတာလေးကိုအကြောင်းပြန်ပြပါမယ်ကျွန်တော်မိတ်ဆွေများအားလုံးကျေနပ်ဝမ်းမြောက်ကြလိမ့်မယ်လို့ထင်ပါတယ်နော်အဲ့တော့မှာတနင်္လာသမီးဆိုရင်မဲ့တိုက်ဌာနမှာဘာနေရောက်နေလဲပေါ့နော်ဘယ်နေနဲ့ရောက်နေလဲအဲ့ဒါလေးကိုတွက်ပြီးတော့အဲ့ဌာနမှာရှိတဲ့နေလေးမှာဆွန့်ကပ်ရမှာအကယ်၍အာဒီရက်တကူကမမေးချင်ဘူးဆိုရင်လည်းပဲမေးချင်ဘူးဆိုရင်လည်းပဲအနည်းစားနဲ့ဘေးရင်ဆရာဆရာမတွေစီမှာကျမမဟာဘုရားတိုက်ဌာနကဘယ်နေလေးလဲလို့မေးလို့လည်းရတယ်ဒါမှမဟုတ်လည်းမဟာဘုဘေးရင်တွန်းနည်းလေးတွေဖတ်ကြည့်ပြီးတော့နော်ဖတ်ကြည့်ပြီးတော့ကိုမာဘုံမှာတိုက်ဌာနကဘယ်နည်းလျံရှိနေဆိုရင်တွက်စစ်ပြီးရတယ်ဆောင်ရွက်နိုင်ပါတယ်လို့နော်မိတ်ဆွေများအားလုံးပဋ္ဌာန်းဆက်တိုင်တန်းရှင်များနဲ့မြတ်တပိတ်နဲ့ဆွန့်ကပ်ကြရင်စကြဝဠာကြီးတဲကငွေကြေးဥစ္စာယရနာခရဘလက်လာပါများပိုင်ဆိုင်ခွင့်ရကယခုဖြစ်တဲ့လူပွားမှာတတိယကျွဲလှူနိုင်တန်းနိုင်တဲ့သူများဖြစ်ကြပါစေလို့ဒီနေ့ကနေပြီးတော့ဆုတောင်းမြတ်တာစကားဆိုလိုက်ရင်ဒီနေ့ညဆွေခနဆက်မျိုးခနဆက်တိုင်အောင်တတိယတကြွယ်ဖြစ်စေတဲ့တိုက်ဆုံးမင်္ဂလာကုသိုလ်ရေရာဇန်ကြီးအကြောင်းလက်ဆောင်စကားလေးပါလိုက်ပါလေဗျာအားလုံးတတိယတကြွယ်ကြီးများဖြစ်ကြပါစေလှူနိုင်တန်းနိုင်တဲ့သူတော်စင်သူတော်ကောင်းမိသားစုများဖြစ်ကြပါစေဗျာ